ဧရာဝတီတိုင်းမြောင်မြို့နယ်စီဝင်သားရေးအဖွဲ့ပိုင်းဈေးတွေမှာပြန်ကြဈေးရောင်းချသူတွေအားလုံးကိုဧပြီလ16ရက်နေ့ကစပြီးယာယီပိတ်သိမ်းဖို့မြို့နယ်စီဝင်သားရေးကော်မတီကအသိပေးကြေညာလိုက်ပါတယ်။ COVID-19 ရောဂါကြိုတင်ကာကွယ်တဲ့အနေနဲ့ပြန်ကြဈေးရောင်းတဲ့သူတွေကိုယာယီပိတ်သိမ်းသွားမှာဖြစ်ပြီးပြန်လည်ရောင်းချမယ့်ရက်ကိုတော့ကြိုတင်အသိပေးကြေညာသွားမယ်လို့လည်းမြို့နယ်စီဝင်သားရေးအဖွဲ့ခိတအမှုဆောင်အရာရှိဒေါ်အေးမြတ်သူကပြောပါရရှင်။